ဖျားယရဏတရားယရဏမင်္ဂယရဏတိယရဏတော်မြတ်သုံးပါးတို့နှင့်ဆရာသခင်ယေရှုရှင်မောဂုတ်ဆရာတော်ဖျားကြီးဤညံတော်အာယိမှန်၍ရှခိုးဘူဇောဖူးမြောမှလျော့ကြော့ကြရသော ယရဏတရားဘုဇဝံတကမ္မဝဆရာကုသိုလ်ကံစေရနာသရာပညာဝိရိယတို့ကြောင့်မိမိတို့လိုရှိအပ်တောင်းတအပန်းစင်အပ်သောမအိုမတေအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတ်သိင်ကင်းပြတ်ငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်း 6ญาณญ์ญาติญาဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အားထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေစုပြုရွေ့နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ။နေတတေဣရိယာပုတ် တတ်တောင့်တတ္တာရှိတဲ့ကိုနေဟန်ထားနဲ့နာဂတရားနာကြညာငါခန္ဓာလဲကြဟောလိုက်တဲ့တရားမန္တိမမန္တိခန္ဓာနဲ့တိုက်ဆိုင်ဆက်စေးဟောပြမှန်မြန်တော့လည်းပဲအကျိုးရှိတယ်မရှိတယ်ဝေဖန်သုံးသအကျိုးရှိသည်တော်မှာလည်းပဲပြစ္ဆုတ်ဗန္တန်တရားလောကီလောကုမိမိသူတပါး နဖျားသောကျိုးစီးပွားနဲ့ပြည့်စုံရလို့စီစစ်ဒီဟုတ်လဲဟုတ်တယ်မှန်လဲမှန်တယ်ကျိုးလဲရှိအကျိုးအပြင်လဲပြည့်စုံတယ်ဆိုရင်ဒီအကျင့်ဒီဓမ္မကိုယ်တန်တန်ဂိဉ်ဝအောင်ကျင့်ကြံကြိုးကုပ်အားထုတ်ယူမယ်ဆိုတဲ့စိတ်ဆန္ဒအာတိတပြင်းပြပြနဲ့တရားနာကြ သာသနာတော်နှစ်2962ခုနှစ်တော်သရင်လာဇန်12ရက်နေ့စင်ကာပူနိုင်ငံမောဂဝိပဒနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပွားရေးဤပအဖွဲ့အဖွဲ့တိသစ္စာပါရမီယိတ်ဓမ္မကြီးမှု၍ကျင့်ပါအပ်သော359မြောက် ဓမ္မပူဇာဓမ္မဒါနအထိမ့်မှ300ရဓာဝိပဒနာလုပ်ပြီးစခန်းပွဲဤပထမနေ့ညနေပိုင်းတရားပွဲများဖြစ်လေသောကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့ဓမ္မခန္ဓာများဆရာထားပြီးတော့ဥစဉ်တို့နဲ့တကွာအခုတရားနာလာကြကုန်သောအမိဖာညီကိုမောင်နှမအပေါင်းတို့အားအဘယ်စင်းရဲ့တန်တရာစင်းရဲကကြွအောင်လော့အောင်ကဲတင်သွားတော်မူတဲ့ ကျေးဇူးတော်ရှင်အက္ကမဟာပန္တိတမောဂုတ်ဆရာတော်ဖျားကြီးခန္ဓာညံရောက်သစ္စာစိုက်အောင်ဟောကြားတော်တဲ့တရားဓမ္မအများဥထိပ်ထားပြီးအဲဒီဥပနိုင်တရားအတိုင်းပဲတရားနယ်ပဲကျေးဇူးစัจကြပါစို့ဆိုတော့သောကပရိဒေဝငြိမ့်ခြင်းရလောကမဲ့အလုံးနှလုံးရှိတယ်နံပါတ်1အလုတ်က ငါကိုငါဟာငါဥစ္စာမဟုတ်ဘူးရေလို့ဒိဋ္ဌိဖြုတ်ဖို့ပဲဒါကြောင့်ခတ်တူတူပြောကြကြည့်ဆိုရင်ပထမအလောက်ကဒိဋ္ဌိဖြုတ်ဖို့ဒုတိယအလောက်ကဘာမှတန်ဖို့မရှိဘူးလို့သိအောင်လို့ဖြစ်မှုပြတ်မှုတွေမြင်အောင်ကြိုးစားဖို့ပဲဒါကြောင့်ဒိဋ္ဌိဖြုတ်ဖို့နဲ့ဖြစ်ပြမြင်ဖို့ ဒိဋ္ဌိဖြုတ်ဖို့နဲ့ဖြစ်ပြမြင်ဖို့ဒီနှစ်ချက်ဒီအလုံးနှစ်ခုပြီးသွားပြီဆိုရင်သောကပရိဒေဝငြိမ့်ပြီနိဗ္ဗာန်မျက်မှောက်ပြုနိုင်တယ်အဲ့တော့ဒိဋ္ဌိဖြုတ်ခြင်းရင်ဒိဋ္ဌိဘယ်မှာကပ်တယ်လဲလို့သိဖို့လိုတယ်ဒိဋ္ဌိကခန္ဓာမှာကပ်ဒိဋ္ဌိဘယ်မှာကပ်ပါလိမ့်ဒါဖြင့်ဒိဋ္ဌိဖြုတ်ခြင်းတဲ့ပုဂ္ဂိုလ်များဟာခန္ဓာဖြစ်စဉ်သိထားဖို့တော့လိ
ွန်းကြ
ဘယ်ယဟန်ပညာရှိဘယ်လူပညာရှိဘယ်ဗြမာပညာရှိဘယ်နတ်ပညာရှိမှငင်းချက်ထုတ်လို့မရအောင်စိတ်စစ်ဆတ်ဆတ်ပြတဲ့တရားကိုပဋိစ္စသမုပ္ပါဒ်တရားလို့ခေါ်တယ်။ဘာတရားလို့ခေါ်လဲ။ပဋိစ္စသမုပ္ပါဒ်တရားပါဗျာ။ခန္ဓာဖြစ်စဉ်ကိုအပေါ်ယံရှက်ရှက်ပြတာမဟုတ်ဘူးနော်။နတ်ပညာရှိလူပညာရှိတွေဘလို့မှစောရကတက်လို့မရနိုင်အောင်ဒေဒေချာချာပေါ်ပြတဲ့တရားကိုပရိစ္ဆသမုပ္ပါဒ်တရားလို့ခေါ်တယ်။အဲဒီပရိစ္ဆသမုပ္ပါဒ်တရားဟာဘုရားရှင်ရဲ့နှုတ်ကပတ်တော်ကဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံအတန်းလိုက်ကလေးရွတ်သွားတယ်။ဝိဇ္ဇာနိရောဓာသင်္ခါရနိရောဓောဆိုပြီးတက္ကလာဒီလိုမျိုးတန်းလိုက်ရွတ်သွားတာ။နောင်လာနောင်သားတွေနှုတ်တော်ကယွတ်နေမယ်ဆိုရင်ပါဇက်ကယွတ်နေမယ်ဆိုရင်ညံထဲမှာကောင်းကောင်းမွန်မွန်သဘောမပေါက်မှဆိုလို့ယေရှုတော်ရှင်မောကုတ်ဆရာတော်ဘုရားကြီးကဦးစင်းကလက်ဝဲဘက်ကရေးထားတယ်။စဝိုင်းတန်တန်ကလေးရေးပြီးနောင်လာနောင်သားတွေကိုခန္ဓာဖြစ်စဉ်ကဒီလိုပါပဲကွာ။တခါနာပြီးတခါနာရနေတာတန်တရာပါပဲ။တအိုပြီးတအိုရနေတာဟာတန်တရာပါပဲ။သောပြီးတက္ကလာနောင်လာနောင်သားတံဝေကလည်းရအောင်တရားဘာဝနာများလည်းကျင့်သုံးခြင်းအောင်တရားဘာဝနာများကျင့်သုံးတဲ့အခါလည်းလမ်းစဉ်မှန်တယ်မှန်မှန်တယ်မှတ်ကြောက်တင်နိုင်အောင်အသုံးကျစေဖို့အတွက်လက်ဝဲဘက်ကပရိစ္ဆသမုပ္ပါဒ်စဝိုင်းကလေးကိုတီထွင်ရေးသားတော်မူတယ်ဓမ္မဂုတ်ဆရာတော်ဘုရားကြီးစဝိုင်းလေးရေးထားတာလေးကိုနည်းနည်းလေးကြည့်ကိုယ်ခန္ဓာအကြောင်းပို့သဘောပေါက်လိုက်မယ်အဲ့လိုသဘောပေါက်လာတဲ့အခါဒီခန္ဓာငါလို့ထင်တဲ့တက္ကရာဒိဋ္ဌိလည်းပြုတ်သွားလိမ့်မယ်ဖြစ်မှုပြတ်မှုကိုမြင်ဖို့အတွက်ဒါရီဟာဖြစ်ပြီးပြတ်တတ်တဲ့မူလသဘာဝရှိတဲ့တရားတွေပဲလို့သိပြီးတတရာဒိဋ္ဌိတွေဥစ္စေတာဒိဋ္ဌိတွေလည်းပြုတ်သွားလိမ့်မယ်ဒါကြောင့်အလုံးစုံသောဒိဋ္ဌိတရားတွေကိုပြုတ်ချင်ရင်ခန္ဓာဖြစ်စဉ်ဖြစ်တဲ့ပရိစ္ဆသမုပ္ပါဒ်နားလည်ဖို့လိုတယ်။ဘာနားလည်ဖို့လိုလဲ?ပရိစ္ဆသမုပ္ပါဒ်နားလည်ဖို့လိုတယ်။သက္ကာယဒိဋ္ဌိပြုတ်ယုံနေမကဘူးနော်။အလုံးစုံသောဒိဋ္ဌိတွေပြုတ်ခြင်းရယ်။ဘာတဲ့တော့လုံးစုံသောဒိဋ္ဌိတွေပြုတ်ခြင်းရယ်။ခန္ဓာပရိစ္ဆသမုပ္ပါဒ်နားလည်ဖို့တော့လိုတယ်။သက္ကာယဒိဋ္ဌိဖြုတ်တာတော့ဧကဝမေခန္ဓာကိုကြီးဟာငါမဟုတ်ဘူးသူမဟုတ်ဘူးမဟာဗုဒ္ဓကြီးလေးပါ။ဒီလိုပြောလိုက်လဲသက္ကာယဒိဋ္ဌိကတော့ပြုတ်တာပဲသို့ပေမဲ့ဒါခရီးစိတ်တွင်းကြပြုတ်တာမဟုတ်ဘူးသက္ကာယဒိဋ္ဌိဒါပြုတ်တာတတ္တရာတို့ဥစ္စေတာတို့ဧကစ္စတတ္တရာတို့အမရာဝိခေပဒိဋ္ဌိတို့နတ္ထိကဒိဋ္ဌိတို့အဟိတုကဒိဋ္ဌိတို့တခြားဒိဋ္ဌိတွေအများကြီးရှိသေးတယ်အဲ့ဒါတွေအားလုံးကိုတပြိုင်တည်းပြုတ်ချင်ရင်တော့ဒီပရိစ္ဆသမုပ္ပါဒ်နားလည်ဖို့တော့လိုတယ်နားလည်ဖို့လိုတဲ့အခါအချိန်တိုတိုတွင်းနားလည်ဖို့တွေ့ဘုရားနှုတ်တော်ကအတန်းလိုက်ဟောတဲ့ပရိစ္ဆသမုပ္ပါဒ်တရားကိုယေရှုတော်ရှင်မောကုတ်ဆရာတော်ဘုရားစဝိုင်းနဲ့ရေးသွားတာရှင်ဘာဖြစ်လို့စဝိုင်းနဲ့ရေးရတာလဲလို့မေးတော့ခန္ဓာဖြစ်စဉ်ကိုပြတယ်ဘာဖြစ်စဉ်ခန္ဓာဖြစ်စဉ်ဒါပြန်ခန္ဓာဆိုတာဘာလဲလို့မေးရင်မွေးလိုက်အိုလိုက်သေလိုက်ခန္ဓာဆိုတာဘာပါလိမ့်မွေးလိုက်အိုလိုက်သေလိုက်ပုံတော့ပြောင်းခြင်းပြောင်းသွားမယ်ခြေလေးချောင်းဒါပေမဲ့မွေးအိုသေးပဲခြေလေးချောင်းဘဝကနေပြီးအကုသိုလ်ကံကြွေးတွေလွတ်သွားလို့လူဖြစ်ရင်ခြေနှချောင်းဒါပေမဲ့မွေးအိုသေးပဲလူဖြစ်ပြန်တော့လေအဝိဇ္ဇာဖုံးပြီးမိုးပေါ်ပြန်နေရတဲ့ဘဝရရင်ကောင်းမှာပြောစိတ်ကညှော့သေးသွားရင်အတောင်ပံပေါက်ပုံတဏ္ဍာန်တော့ပြောင်းသွားမယ်ပါတော့မွေးအိုသေးပဲမွေးအိုသေးကြီးပဲမွေးအိုသေးကြီးပဲထက်ခါထက်ခါရနေတော့အဝိုင်းပြေးသလိုဖြစ်ဗာပြေးသလိုဖြစ်အကလူဘဝဆိုတော့ခြေလောက်ပဲနဲ့ချောင်းတော့နှချာဘဝစာမွေးဖွာလာတယ်ပေါ့ဗျာမွေးတယ်ပြီးတော့ပါတော့အိုးတယ်ပြီးတော့ပါတော့သေတာပဲလူဘဝအကုသိုလ်တွေလှုပ်ပြီးဂျိုးတောင်ဂျိုးကားခြေလေးချောင်းဖြစ်တယ်နွားကြီးဘဝနဲ့မွေးလာတယ်တဖြည်းဖြည်းအိုးတယ်ပြီးတော့ပါဖြစ်မှာသေပါနွားဘဝနဲ့အကုသိုလ်ကံကြွေးတွေလွတ်လို့လူဖြစ်လာတယ်မွေးတယ်အိုးတယ်သေမှာပဲလူဖြစ်ရင်လည်းဝိဇ္ဇာဖုံးပြီးသေကံဤမိုးပေါ်ပြန်နေတဲ့တတ္တဝါကြီးကြီးအေးကွာမိုးပေါ်ပြန်နိုင်ကောင်းပါပဲမိုးပေါ်ပြန်နေဇံပိန်ညင်းနေမကြိုးစားပဲမိုးပေါ်ပြန်ရင်ကောင်းပါပဲ
သောဝိတကလနေလိုက်ပြန်တော့အဝိဇ္ဇာကညှော့သင်္ခါရကဆူတောင်းလိုက်တော့နောက်ဘဝအတောင်ပေါက်တဲ့ခန္ဓာရတယ်။သူလဲပါတော့မွေးရာရဲ့အိုရာရဲ့သေရာပုံသဏ္ဍာန်ပြောင်းတာဒီသုံးမျိုးကလဲနေတာပုံသဏ္ဍာန်ပြောင်းတာဒီသုံးမျိုးကဘယ်နဲ့တော့လဲနေတာ။ဟာဒီသုံးမျိုးလဲနေတာတခြားလားတန်တရာလားတန်တရာ။ဒါပြန်တန်တရာကို4000ကြီးနဲ့ရေးလို့တော်မလားတော်လို့မရတဲ့အတွက်ကျေးဇူးတော်ရှင်မုတ်ကုတ်ဆရာတော်ဘုရားကြီးကအပြာကြီးနဲ့ဝိုင်းထားတယ်။ညာကြီးနဲ့ဝိုင်းပြီးကျေးဇူးတော်ရှင်မုတ်ကုတ်ဆရာဟိုးအပေါ်ကနေအောက်ကိုတက်တက်ချက်ချမ်းချမ်းတယ်။ဘေးကကန့်လန့်ကန့်လိုက်တယ်။ချက်ချေပဲနဲ့ခတ်။ဘာဖြစ်လို့ချက်ချေကတ်တာလဲလို့မေးတော့ဒီပရိစ္ဆသမုပ္ပါဆိုတာတန်တရာလဲတဲ့အကြောင်းပြောတာ။တန်တရာလဲတယ်ဆိုတာဒုက္ခလက်ကလွတ်တာလားမလွတ်တာ။ဒုက္ခလက်ကမလွတ်တာဟာလမ်းမှန်ရောက်လို့လားလမ်းမလျှောက်လို့မမှန်သိချင်ရင်ကြက်ချေပဲနဲ့တော့ခမ်းမမှန်သိအောင်လို့ပါတယ်တော့ကြက်ချေခမ်းမင်းဟောဒီတိုင်းသာလဲနေရင်အဲ့ဒါမင်းအိုနာသည်လမ်းကြီးဗျနိဗ္ဗာန်ရောက်နိုင်တဲ့လမ်းမဟုတ်ဘူးဗျအဲ့လိုသိချင်လို့ကြက်ချေပဲနဲ့တော့ခမ်းဘယ်နှွက်ပါလိမ့်လေးွက်ပရိစ္ဆသမုပ္ပတ်တို့မြည်ဒီမှာလက်ရပရိစ္ဆသမုပ္ပတ်စက်ဝိုင်းကိုလေ့လာရင်လက်ရရစ်လေ့လာရလက်ရရစ်ဆိုတာမသိရင်나이လက်တန်အတိုင်းလို့မှတ်ပါတယ်တော့나이လက်တန်တိုင်းဆိုဒီတိုင်းလဲတာပေါ့ဗျာဒီတိုင်းလဲတော့ဒီဘက်ဆုံးကအွက်ကလေးကပါတော့တိဒီဘက်ကသူ့အောက်တဲတွေကနိသူ့နဲ့ဘေးလိုက်ကသုံးရအပေါ်တဲတွေကအကွက်ဘယ်နှကွက်လေးကွက်အကွက်လေးကွက်ထဲမှာသူ့တရားနဲ့သူရေးထားတယ်အဲ့တရားတွေအားလုံးကိုကျေးဇူးတော်ရှင်မောကုတ်ဆရာတော်ဘုရားကြီးကအထကရာအဖွင့်ကိုကြည့်ပြီးတက္ကလာအသွဲရှစ်သွဲပေါ်လွင်အောင်ရွေးတယ်အသွဲဘယ်နဲ့သွဲရှစ်သွဲပါဘုရားအဲပရိစ္ဆသမုပ္ပါကိုလေ့လာတော့မယ်ဆိုရင်ဤမျိုးရှစ်မျိုးနဲ့လေ့လာရတယ်ဤမျိုးဘယ်နှမျိုးရှစ်မျိုးပါဘုရားဒါပဲဤမျိုးရှစ်မျိုးသလုံးကိုနားလည်မှသောတာပန်တည်မယ်သရဏဂံတည်မယ်အနာဂံယဟန္တာဖြစ်မယ်ဘယ်လိုတော့မယူနဲ့ဤရှစ်မျိုးတဲကတစ်မျိုးမျိုးကိုသဘောပေါက်ဒိဋ္ဌိပြုတ်လုပ်ငန်းဝင်ဝင်မိဖြစ်ပြည့်ရှုဖြစ်ပြည့်မုံဖြစ်ပြည့်ဆုံးရင်အရိယာဖြစ်စတန်းပဲသာမှတ်တော့သို့ပေမဲ့ဘယ်ပုဂ္ဂိုလ်ဘယ်အသွယ်နဲ့ကြွတန်းဝင်မယ်နားလည်မယ်ဆိုတာဟောတဲ့ပုဂ္ဂိုလ်ကသိနိုင်တဲ့အစွမ်းမရှိတော့ကြောင်းအချိန်ရသလောက်အသွယ်ရှစ်သွယ်ကိုပြောပြနေရအချိန်ရသလောက်ပြောဖို့မလိုဘူးလားအဲ့ပထမဦးဆုံးအသွယ်ကမူလနှစ်ပြားရထားတဲ့စာရွက်ထဲမှာမရှိဘူးလားရှိပါဘူးခင်ဗျာမူလဆိုတော့သိပ်အရေးကြီးတယ်သိပ်အရေးကြီးတဲ့အတွက်ဆရာတော်ဘုရားကြီးကအလေကောင်တဲ့တယ်မှာရေးတယ်ဆရာတော်ဘုရားကြီးပရိစ္ဆသမုပ္ပါဇဝိုင်းဒေသနာတော်ကိုရေးသားတီထွင်သွားပြီးသည့်နောက်သိပ်ပြီးတော့အချိန်ကာလမတိမ်မယိမ့်နေကြမ်းတဲ့မှာပဲပရိစ္ဆသမုပ္ပါဇဝိုင်းတွေကိုဟိုလူကဒီလူကကိုပညာရှိကဒီပညာရှိကရေးကြတယ်ပရိစ္ဆသမုပ္ပါဇဝိုင်းကမုတ်ကုတ်ဆရာတော်ဘုရားကြီးတခုတည်းမထင်နဲ့တခြားသောပုဂ္ဂိုလ်တွေလည်းရေးသားတဲ့ပရိစ္ဆသမုပ္ပါဇဝိုင်းတွေရှိတယ်ဒါပေမဲ့မူလနှစ်ဖြာလို့ရေးပြတော့ပရိစ္ဆသမုပ္ပါဟိုးအပြင်ဘက်ကဒီဘက်ကအဝိဇ္ဇာဒီဘက်ကတဏ္ဍာဒီလိုကြီးရေးတာရှိတယ်အဲ့တော့မျက်လုံးထဲမှာကွက်ကွက်ကွန်ကွန်သဘောမပေါက်မူလနှစ်ဖြာဆိုတာအချက်ချာကြတဲ့ဇာစကလုံးဖြစ်သောကြောင့်တရားဖြစ်သောကြောင့်မြင်ကွင်းဗဟိုတဲ့တဲ့ရေးတာကပိုပြီးလက်တွေ့ကြ။ဒါကြောင့်အလားတူဇဝိုင်းဒေသနာတွေပေါ်ပေမဲ့မောကုတ်ဆရာတော်ဘုရားကြီးရဲ့ဇဝိုင်းဒေသနာကကြည်ရတာလွယ်တယ်။နားလည်မှုလွယ်တယ်။ဒါကြောင့်အတော့ရှည်စွာဒီတရားကြံရင်ခဲတာ။ဒါမူလနဲ့ဗျာအရေးကြီးသောကြောင့်အလဲကောင်တဲ့တဲ့မရေးဘူးလား။ရေးပါဗျာ။ဘာနဲ့ပါတော့ဝိဇ္ဇာနဲ့တဏှာဟာမူလနှပြဘာရဲ့မူလလဲလို့မေးရင်ဝိဇ္ဇာကြောင့်သင်္ခါရလုခန္ဓာရတယ်ခန္ဓာရဲ့မူလတဏှာကြောင့်ဥပါဒံကမ္မဘဝတွေလုနောင်ခန္ဓာရတယ်နောင်ခန္ဓာရဲ့မူလဒါကြောင့်ဝိဇ္ဇာတဏှာဟာမူလနှပြဆိုဘာရဲ့မူလလဲလို့တယောက်သောပုဂ္ဂိုလ်ကမေးရင်ခန္ဓာရဲ့မူလဘာရဲ့မူလခန္ဓာရဲ့မူလဒီခန္ဓာကြီးရတော့အိုဟဲနာဟဲသေဟဲနဲ့မတွေ့ဘူးလားတွေ့ပါရဲ့ဒါပြန်အိုနာသေးရဲ့မူလဘာရဲ့မူလအိုနာသေးရဲ့မူလပါဗျာအိုရာလဲဘာသစ္စာသေရာလဲဘာသစ္စာဒါပြန်ဒုက္ခသစ္စာရဲ့မူလဘာနဲ့ပါပါလိမ့်
ဒါဝိဇာတနာမူလတရားကိုဖယ်ရှင်းလိုက်မယ်ဆိုရင်ဒုက္ခရောက်เสียရ၊ဩနာသေးနဲ့တွေ့เสียရ၊နောင်ခန္ဓာရเสียရလို့သေးလား။မလို့ပါဘူး။ဒါမျိုးဩနာသေးလွတ်ချင်ရင်မူလနဲ့ပြဒီတိုင်းထားရမှာလား၊တတ်ရ။တတ်ရမှာပါဗျာ။အဲ့လိုလေးပြောတာသဘောပေါက်အောင်ပြောတာ။တသွဲနဲ့တသွဲနဲ့လွန်ထိုးရှက်သွဲပြီးမေးတဲ့စနစ်ရှိသေးတယ်။မူလနဲ့ပြဘာနဲ့ပါဒီဝိဇ္ဇာဒီနာထောက်တော့ဘာသစ္စာလဲ။ဒီတဏ္ဍာကလည်းမူလနှစ်ဖြာဘာသစ္စာ။မူလနှစ်ဖြာဟာသမုဒိယသစ္စာပဲလို့မှတ်စေခြင်းတယ်။ဒီဘက်ကတဏ္ဍာဒီဘက်နာထောက်တော့တခြားလားအကြောင်း။အကြောင်းပါဗျာ။ဒီတဏ္ဍာကလည်းဘာတော့အကြောင်းပါဗျာ။မူလနှစ်ဖြာအကျိုးလားအကြောင်းလား။အကြောင်းပါဗျာ။ဒီဘက်ကဝိဇ္ဇာအပေါ်ထောက်တော့ဘာဝိဒီတဏ္ဍာလဲကြိုးလေးနဲ့သွဲထားတယ်သူလဲဘာဝိသိတာဟုတ်ပါဗျာမူလနှစ်ဖြာဘာဝတ်ပါလိမ့်သိတာဟုတ်ပါဗျာမူလနှစ်ဖြာလို့ပြောပေမဲ့သစ္စာတန်တွေအကြောင်းကျိုးတွေကိလေသာတွေတခြားသောအသွဲနဲ့လွန်ထိုးရှက်သွဲပြီးမွေးတဲ့စနစ်ပဲဒုတိယမြောက်အသွဲအနေနဲ့သစ္စာနှစ်ခုသစ္စာနှစ်ခုဆိုတာမရှိဘူးလားရှိပါတယ်ဘာတွေပါလဲသမုဒိယသစ္စာဒုက္ခသစ္စာသမုဒိယသစ္စာဒုက္ခသစ္စာအဲဒီသမုဒိယသစ္စာထဲမှာဒီတဏ္ဍာတို့ဥပါဒံတို့သမုဒိယသစ္စာဆိုတာလူပြောသူပြောများတဲ့သမုဒိယသစ္စာပရိစ္ဆသမုပ္ပါဒ်ကိုနားလည်တဲ့ပုဂ္ဂိုလ်များကသူများတကားတဲ့ထိုးထွန်းပြီးသိလိုက်တဲ့သမုဒိယသစ္စာတွေကြတော့အဝိဇ္ဇာတို့သင်္ခါရတို့ကာမဘဝသူတို့လည်းပဲဘာသစ္စာတို့တော်တော်များများသားမခင်နဲ့သမီးမခင်နဲ့အစွဲလမ်းမကြီးနဲ့သမှုရိယတွေများလွန်းတယ်။တဏ္ဍာနဲ့ဥပါဒံကိုတော့သမှုရိယသစ္စာလို့တော်တော်များများဗနဲ့တော့သိရဲ့။အခုတော့ပရိစ္ဆသမုပ္ပါဒ်နားလည်လိုက်တော့အကွက်တစ်ထဲကအဝိဇ္ဇာနဲ့သင်္ခါရလဲဘာသစ္စာ။အကွက်သုံးနည်းကတဏ္ဍာဥပါဒံကမ္မဘဝလဲဘာသစ္စာ။ဒါဖြင့်သမှုရိယသစ္စာဆိုတဲ့ခေါင်းစဉ်အောက်မှာစုစုပေါင်း105မျိုးမရှိဘူးလား။ဘာတွေပါလဲ။တော့မထောက်ဖဲနဲ့မေးလိုက်တာတော့မထောက်ဖဲမေးလိုက်တဲ့အတွက်ကိုယ်အစွမ်းစားလေးနဲ့ဖြေးနေရတာဒုတ်ထောက်ပြီးလိုက်ဖြေးရင်နှုတ်သက်ခံဆိုးတယ်လို့ဖြစ်တတ်တယ်အဲ့တော့အဲ့ဒီအဝိဇ္ဇာနဲ့သင်္ခါရတဏှာဥပါဒံကံထဲမှာတဏှာနဲ့ဥပါဒံကသမုဒိယသစ္စာဆိုတာလူပြောသူပြောပဲနဲ့တော့ညာပရိစ္ဆသမုပ္ပန်နားလေတဲ့ပုဂ္ဂိုလ်မျိုးမှအဝိဇ္ဇာလည်းပဲသမုဒိယသစ္စာဆူတောင်းပြီးလှုပ်လိုက်တဲ့သင်္ခါရတွေလည်းသမုဒိယသစ္စာအစွမ်းလမ်းနဲ့လှုပ်လိုက်တဲ့ကာမဘဝတွေလေသမုဒိယသစ္စာလှုပ်တာတောင်မှနည်းနည်းခွဲပြောသွားတယ်မသိလို့လှုပ်လိုက်တဲ့သင်္ခါရလည်းသမုဒိယသစ္စာအစွမ်းလမ်းနဲ့လှုပ်တဲ့ကာမဘဝလည်းသမုဒိယသစ္စာလှုပ်တော့လှုပ်တာပဲလှုပ်ပုံချင်းတူသလားမသိလို့လှုပ်တာကဘာတော့သင်္ခါရအစွမ်းလမ်းနဲ့လှုပ်တာကကာမဘဝလှုပ်တော့လှုပ်တာပဲအစွမ်းလမ်းနဲ့ပဲလှုပ်လို့မသိလို့ပဲလှုပ်လို့အဲ့ဒါဘာသစ္စာတွေတော့သမုဒိယသစ္စာဘာနားလဲလို့သိလိုက်တာတော့ပရိစ္ဆသမုပ္ပန်နားလဲလို့သိတာပရိစ္ဆသမုပ္ပန်နားမလဲရင်တဏှာနဲ့ဥပါဒံလောက်ပဲသမုဒိယလို့ထင်နေတာအကွက်2ကလည်းဒုက္ခသစ္စာအကွက်4ကလည်းဘာတော့ဒုက္ခသစ္စာအကွက်2ဒုက္ခသစ္စာထဲမှာတရား5မျိုးပါတယ်ဝိညာဉ်ဏယုတ်သလယနာဖသဝေဒနာအကွက်4ကဒုက္ခသစ္စာထဲမှာဇာတိဇရာမရဏဒီဘက်က5ဒီဘက်က2ပေါင်းလိုက်တော့ဘယ်နှမျိုး9မျိုးဒုက္ခသစ္စာအောက်ခေါင်းစဉ်အောက်မှာစုစုပေါင်းဒုက္ခသစ္စာဘယ်နှမျိုးပါလိမ့်။ဘာတွေပါလိမ့်။ဝိညာဉ်ဏယုတ်သလယေရဏဘာသဝေဒနာအာတိဇရမရဏ။အဲ့ဒါမှလည်းဇရမရဏဩလာမနာလာမဟင်းဒုက္ခကြီးဟင်းဒုက္ခကြီးဆိုလူပြောသူပြောများတဲ့ဒုက္ခသစ္စာဒါနဲ့ဒါ။ဥစဉ်ပြောတဲ့အတန်လေးမကြားဘူးလား။အဲ့သောတာဝိညာဉ်ခေါ်တယ်ဘာသစ္စာတော့ဒါမျိုးကြတော့ပရိစ္ဆသမုပ္ပါဒ်နားလည်မှသိဟာတက္ကရာကလက်ကလေးထောင်ကြတော့မမြင်ဘူးလားမြင်ပါရဲ့ဒူးလည်းမနာဘူးခါလည်းမနာဘူးအဲ့ဒီမြင်လိုက်တဲ့မြင်စိတ်စက္ခုဝိညာဉ်လေးကဘာသစ္စာတော့ဘာနားလည်လို့ဟောဥရုဘေးကအပြင်ဘက်ကြီးအိုက်တယ်ဒီထဲမှာအဲကောင်းနေပါလေဖွင့်တော့အေးစိမ့်စိမ့်နေလို့မကောင်းဘူးလား။မှန်ပါပါဘုရား။
နေလို့ကောင်းပေမဲ့ဘာသစ္စာတော့နေလို့ကောင်းတာဒုက္ခဝေဒနာလေအဲ့ဝေဒနာဘာသစ္စာတော့သာမန်သူတွေကကြိုက်မှခဲမှနာမှဒုက္ခလို့ထင်းနေတဲ့အချိန်မှာပရိစ္ဆသမုပ္ပန်နားလေတဲ့ပုဂ္ဂိုလ်ဝိညာဉ်နာယုသလယနာဖသဝေဒနာရောဇာတိရောဒုက္ခသစ္စာပဲလို့မသိဘူးလားဘာနားလေလို့ကောင်းပြီဒီဘက်ကအဝိဇ္ဇာနဲ့သင်္ခါရဟာသမုဒိယသစ္စာသူ့နည်းနည်းထောက်လိုက်တော့ပါတော့ကြာဒီဘက်ကသမုဒိယသစ္စာလည်းသူလည်းပါတော့ကြာဒါမင်းသမုဒိယသစ္စာမှန်သမျှကြာဒီဘက်ကခန္ဓာ၅ပါးဒုက္ခသစ္စာကြီးသူကပါတော့ဂျိုးဇာတိဇရာမရဏလည်းဒုက္ခသစ္စာကြီးသူလည်းပါတော့ဂျိုးသမုဒိယသစ္စာမှန်သမျှကြာဒုက္ခသစ္စာမှန်သမျှအကျိုးတရားတော်သစ္စာနဲ့အကြောင်းကျိုးနဲ့တွဲပြောဒီဘက်သမုဒိယသစ္စာထဲမှာအဝိဇ္ဇာမပါဘူးလားပါပါဘုရားအပေါ်ထောက်တော့ဘာဝိဒီသင်္ခါရကဘာဝိတော့ပါပါဘုရားဒါပေမဲ့သမုဒိယသစ္စာသမုဒိယသစ္စာလို့ပြောပေမဲ့ဘာဝိနဲ့ဘာဝိနဲ့ပေါင်းခေါ်ထားတာမယုံဒီမှာကြည့်လေဒီမှာသမုဒိယသစ္စာမရှိဘူးလားရှိပါတယ်တဏှာနဲ့ဥပါဒံကဘာဝိတ္တကိလေသာဝိကာမဘဝကဒါပြန်သမုဒိယသစ္စာဆိုတာဘာဝိနဲ့ဘာဝိနဲ့ပေါင်းခေါ်တာလို့ကိလေသာဝိကာမဘဝဒီဘက်ကခန္ဓာ၅ပါးကြီးကဘာသစ္စာကြီးခန္ဓာ၅ပါးကိုတော့ဝิญဉ္ဇဉ်ဥဒ္ဒလာယနာဖသဝေဒနာဘောဘဘာဝိတ္တတော့အဲ့တော့ဒုက္ခသစ္စာမှန်သမျှကဘာဝိတ္တုံသမုဒိယသစ္စာမှန်သမျှကဘာဝိနဲ့ဘာဝိကိလေသာဝိနဲ့ကာမဝိသစ္စာနဲ့ဝတ်နဲ့လွန်ထိုးရှက်သွဲပြီးမွေးတဲ့နီးတတိယမြောက်အသွဲအနေနဲ့လေးခုအလွှာဆိုတာမရှိဘူးလားရှိပါရဲ့ဗျာမရိပါလေအတေကြောင့်တလွာပစ္စုပန်ကြိုးတလွာပစ္စုပန်ကြောင့်တလွာအနာကအတိတ်တုန်းကလှုပ်ခဲတာကဘာတလွားဒေချောင်းတလွားအခုလှုပ်တာကဘာတလွားပစ္စုပန်ချောင်းတလွားအတိတ်တုန်းကလှုပ်ခဲတာပြင်လို့ရသလားမရပါဘူးပြင်လို့မရတဲ့အလွှာကဘာအလွှာအခုလှုပ်နေတာပြင်မယ်ဆိုပြင်လို့မရဘူးလားပြင်လို့ရတဲ့အလွှာကဘာတလွားပစ္စုပန်ချောင်းတလွားအချောင်းလှုပ်ရင်ကျိုးမပေါ်ဘူးလားအတိတ်ကြောင့်ကြောင့်အခုခန္ဓာကြီးပြစ္ဆုတ်ပံအကျိုးတလွာမရဘူးလားမရပါဘူးခင်ဗျာရနေရင်တခြားလားအကျိုးလားအကျိုးပါခင်ဗျာလောက်တာကကြာရတာကအကျိုးဒီခန္ဓာ၅ပါးကြီးရထားတော့ဘယ်သူမှညင်းလို့မလို့ချင်ပါဘူးဆိုတော့ဒီခန္ဓာ၅ပါးကြီးကရနေပြီဒါကြောင့်တကားတော့ညင်းလို့မရတဲ့အကျိုးတလွာကပြစ္ဆုတ်ပံအကျိုးတလွာဒါညင်းလို့ရသလားလာမယ့်အနာဂတ်ကိုတော့လေးမဲ့လေးဖို့တည်အောင်လှုပ်လိုက်နောက်အနာဂတ်ခန္ဓာရသေးလားမရပါဘူး။ဒါဖြင့်နောက်ဖြစ်မဲ့အနာဂတ်အကျိုးတလွာကတော့ညင်းမယ်ဆိုဘယ်နဲ့တော့ညင်းလို့ရတယ်။ညင်းလို့မရတဲ့အကျိုးကပစ္စုပန်အကျိုးတလွာ။ညင်းမယ်ဆိုညင်းလို့ရတာကအနာဂတ်အကျိုးတလွာ။အဲ့ဒါဖြင့်အင်္ဂါ12ပါးဆိုတာကမရှိဘူးလား။ရှိပါရဲ့ဗျာ။အင်္ဂါ12ပါးဆိုဒီမှာအဝိဇ္ဇာသင်္ခါရဝိညာဉ်အင်္ဂါ12ပါးကိုပြောတဲ့အခါအဝိဇ္ဇာသင်္ခါရအသက်တမတ္တရာရှုလိုက်ဝิญဉ္ဏံယုတ်တလာယနာဖသဝေဒနာအသက်တမတ္တရာရှုလိုက်ဂျာတယ်မှာအသက်ရှုလေးတစ်ချက်နားလိုက်တဏှာဥပါဒံကာမဘဝအသက်ရှုလေးတစ်ချက်နားလိုက်ပြီးတော့မှဇာတိဇရာမရဏအဲ့ဒါမူလတရားတကောင်အင်္ဂါ12ပါးကိုသူ့အကွက်နဲ့သူ့အကွက်နဲ့ရွတ်တဲ့နီးသို့တော်လဲနောင်လာနောင်သားတွေကမသိလို့ဝိဇာဝိဇာသင်္ခါရဝิญဉ္ဏံယုတ်တလာယနာဖတာဝရဇောက်တခါတည်းအကုန်လုံးဇက်တိုက်ပြီးပဲနဲ့တော့ဆိုတယ်တကယ်မူလဆိုရင်ကအဲ့လိုမဟုတ်ဝိဇာသင်္ခါရဝิญဉ္ဏံယုတ်တလာယရဏဖတာဝေဒနာတဏှာဥပါဒံကာမဘဝဇာတိဇရာမရဏသူ့အတန်ဖြတ်နဲ့သူလှုပ်လိုက်တော့မှအကွက်ကညံနဲ့ပေါ်လာတာကို
ဒါပြေတကားတော့အဝိဇ္ဇာရဲ့အနဲ့အဓိပ္ပာယ်လေးသိဖို့ကိုမလိုဘူးလားသစ္စာလေးပါအမှန်တရားကိုမသိတာပါပါလေအဲ့တော့တက္ကရာကမှတော့သစ္စာလေးပါဆိုတဲ့မှာသမှုရိယသစ္စာဆိုတဲ့အမှားကြီးလည်းပါပြီးတော့အမှားမသိတာဝိဇ္ဇာဆိုတာအထူးပြောစရာမလိုတော့အဲ့တော့သစ္စာတရားမှရှိတာလားခန္ဓာမှရှိတာဒါပြင်ကိုယ်ခန္ဓာအကြောင်းကိုမသိတာဟောသစ္စာလေးပါမသိတာဝိဇ္ဇာဆိုတော့ရှေးရှေးဝေးဝေးကြီးများသွားမကြည့်နဲ့သစ္စာဆိုတာခန္ဓာမှရှိတာအဲ့တော့ကိုယ်ခန္ဓာအကြောင်းကိုမသိတာပါတော့ခန္ဓာကိုခတ်ကျင်းကျင်းနဲ့သယုတ်ခွဲတော့ယုတ်နဲ့နာဒါပြင်ယုတ်နဲ့နာကိုမသိတာယုတ်ကလည်းဖြစ်ပြီးရင်နာကလည်းဖြစ်ပြီးရင်ဒါပြင်ဖြစ်ပြမှန်မသိတာဩတို့အဝိဇ္ဇာဝိဇ္ဇာသစ္စာလေးပါအမှန်တရားမသိတာဝိဇ္ဇာတချို့ကလည်းအမှန်တရားမသိတာဝိဇ္ဇာဆိုတော့အမှမသိတာကကောလို့စကားကပ်ပြီးတယ်သစ္စာလေးပါဆိုတဲ့တည်းမှာအမှဆိုတဲ့သမုဒိယသစ္စာမသိတာလေအဝိဇ္ဇာဆိုတဲ့စကားအပါမသွားဘူးလားပါသွားတဲ့အတွက်အမှမသိတာအဝိဇ္ဇာလို့ထုပြောနေစရာမလိုဘူးရှေ့ရှေ့ကပညာရှိတွေပြောတာကသစ္စာလေးပါမှန်တရားကိုမသိတာဝိဇ္ဇာအဲ့သစ္စာထဲမှာသမုဒိယသစ္စာဆိုတာမပါဘူးလားအဲ့ဒါအမှန်လားအမှားလားဒါသူ့မသိလဲပါတော့ဒါဖြင့်အမှမသိရင်ဘာခေါ်မလဲလို့မေးစရာအကြောင်းတော့ရှိတော့ဘူးလို့မှတ်ရမယ်။ဒီဘက်ကပါတဲ့တော့သင်္ခါရကိုယ်နဲ့လှုပ်တော့ကာယသင်္ခါရပါးစပ်နဲ့ပြောတော့စိတ်နဲ့ကြံတော့စိတ်ဓာတ်သင်္ခါရဒီလိုလေးပြောပြန်တော့လေအဓိပ္ပာယ်ကသိပ်မဆုံးခြင်းဘူး။အဓိပ္ပာယ်ပြည့်စုံခြင်းရင်ဖြင့်ဒီဘက်ကကာမဘဝနဲ့လည်းနောက်အခါခြားခြားနာနာသိအောင်လို့အဝိဇ္ဇာဖုံးပြီးလှုပ်တာပြောတာကြံတာမှန်သမျှသင်္ခါရဘာဖုံးပြီရိုးရိုးပြောတာမဟုတ်ဘူးနော်ဘာဖုံးပြီးပြောတာရိုးရိုးလှုပ်တာမဟုတ်ဘူးနော်ဘာဖုံးပြီရိုးရိုးကြံစီတာမဟုတ်ဘူးနော်ဘာဖုံးပြီဒါပြအဝိဇ္ဇာဖုံးပြီးပြောတာလှုပ်တာကြံတာမှန်သမျှဘာတော့သင်္ခါရနောက်တစ်ခါကြကာမဘဝလည်းလှုပ်တာလို့လာအောင်မှာအဲလှုပ်တာချင်းတူပေမဲ့ဥဆောင်နဲ့တရားချင်းမတူအောင်လို့အဝိဇ္ဇာဖုံးပြီးလှုပ်လိုက်ပြောလိုက်ကြံလိုက်တာမှန်သမျှသင်္ခါရဒီဘက်ကဘာပါလိမ့်ဝိညာဉ်ဝိညာဉ်ဆိုတာဘာတဲ့တော့ဗမာလူပြန်တော့ဘလို့ပြန်တော့ဝိညာဉ်ကိုသိမှုလားစိတ်လားကြိုက်တယ်လို့ပြန်ဝိညာဉ်ဆိုတာဘာလဲလို့မေးစိတ်လို့ပြောမယ်အဲ့လိုစိတ်လို့ပြောရင်လည်းအ내အဓိပ္ပာယ်မပုံလင်လို့စိတ်မှန်သမျှဟာဘာတော့ဝိညာဉ်ပါမှန်သမျှဆိုတော့ဧကဝုတ်မဟုတ်ဘူးဝုတ်ကိစိတ်ဆိုတာတစ်မျိုးတည်းမဟုတ်ဘူးလို့6မျိုးတောင်အ ਨੇ ဆုံး6မျိုးတောင်ရှိတယ်လို့ပြောခြင်းတော့စိတ်မှန်သမျှဟာပါတော့ဝိညာဉ်ပါစိတ်မှန်သမျှဟာပါတော့ဝိညာဉ်ပါဗျာဉာဏ်စိတ်ကြာစိတ်နာစိတ်စားစိတ်ပေါ့ဗျာဒါမှမဟုတ်ပါဝိတိဝိညာဉ်နဲ့ပဋိသင်္ဍေဝိညာဉ်ပေါ့ဗျာဘလို့ပဲပြောပြောစိတ်ဝိညာဉ်ဆိုတာစိတ်လို့ပြောတာတည်းစိတ်မှန်သမျှလို့ပြောလိုက်တာဟာစိတ်ဆိုတာအမျိုးမျိုးရှိတယ်လို့သဘောပေါ်လွင်တယ်။ရှင်းရရလား။ဒီဘက်ကဘာနဲ့ပါတော့နာနဲ့ယုတ်။နာနဲ့ယုတ်ဆိုတော့တကားတကားမလို့ဗိဓမ္မာသဘောနဲ့ပြောလို့မဆိုရင်ဝิญဉဉ်ကဝิญဉဉ်နဲ့ခန္ဓာယူလိုက်။နာတရားကြတော့နာခန္ဓာ၄ပါးတဲ့ကဝิญဉဉ်နဲ့ခန္ဓာခေါ်တဲ့စိတ်ကလေးနှုတ်ပြီးကြံတဲ့စေတသိက်၃မျိုးရှိတယ်။ဝေဒနာရဲ့သင်ညာရဲ့စေတနာရဲ့အဲ့ဒီ၃မျိုးပေါင်းပြီးနာလို့ခေါ်တဲ့တို့တော့ဒီလိုမျိုးဘာသာပြန်တော့မှန်တော့မှန်တယ်ဗိဓမ္မာသဘောရ။တမန်တရားအထုတ်ရတဲ့ပုဂ္ဂိုလ်ကြစိတ်ထဲရှုပ်နေတတ်တယ်။စိတ်ထဲရှုပ်နေတော့ဒီဘက်ကနာဆိုတာအာယုံကိုညှော့ညှော့ပြီးခံစားတတ်ရင်ဝေဒနာခန္ဓာ။အာယုံကိုညှော့ညှော့ပြီးမှတ်သားတတ်ရင်သင်ညက်ခန္ဓာ။အာယုံကိုညှော့ညှော့ပြီးစိတ်စော်တိုက်တွန်းတတ်ရင်သင်္ခါရခန္ဓာ။ဘဝဒုက္ခသာရတွေမှတ်သားတာတွေပြောပေမဲ့သူတို့အားလုံးမှာဘုံကိန်းတစ်ခုရှိတယ်အာယုံကိုညှော့ညှော့ပြီးတော့သဘောပေါက်ရဲ့လားဒါဖြင့်အာယုံကိုညှော့ညှော့တတ်တာဘာတရားနန္တရားယုတ်တရားကြီးကြတော့သူ့ဘသူကစိတ်လို့စိတ်မှန်းလည်းမသိထီလို့ထီမှန်းလည်းမသိတော့ကြောင်းဒီယုတ်တရားကြီးကတော့အာယုံညှော့နိုင်သလားဒါဖြင့်အာယုံညှော့ပြီးမသိတတ်တာကယုတ်အာယုံကိုညှော့ပြီးသိတတ်ခံစားတတ်တာကနန်းနန်းနဲ့ယုတ်အဲ့ဒါကိုတချို့ကလည်းပဲအတူခောက်ခေါ်တာပေါ့သိမှုနဲ့မသိမှုဟာနံယုတ်ပါဒါလိုလဲပြောတယ်
ဒါပေမဲ့စကလုံးတွေကိုတိတ်ချုံချုံသွားလိုက်တဲ့အခါနောင်လာနောင်သားတွေကမှတ်တာပဲနဲ့တဖြည်းဖြည်းနဲ့စကလုံးတွေကကြံရစ်ကြံရစ်ဆိုအဓိပ္ပာယ်တွေလွဲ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 လာတတ်တယ်ချုံတော့ချုံလိုက်တာပဲသိမှုကနာမသိမှုကယောဆိုသစ္စာလေးပါးမသိတာလည်းအဝိဇ္ဇာဆိုတော့ဟုတ်ဘလိုဟာဒီလဲလို့နောင်လာနောင်သားတွေအချင်းများစရာရှိတယ်ဒါကြောင့်မလို့တိတ်ချုံလွန်းရင်လည်းတိတ်မကောင်းဘူးနော်အာယုံကိုညွတ်၍ညွတ်၍သိတတ်တာဘာရောနံအာယုံကိုညွတ်၍ညွတ်၍မသိနိုင်တာယုတ်နံနိယုတ်ဒီဘက်ကဘာရောကာလယရဏကာလယရဏဆိုတာအာယရဏဘဏ္ဍပါအာယရဏ6ပါးဆိုဒီမှာအဲ့လိုပြောတယ်ဒါမျက်စိဆိုဒီအလုံးကြီးထင်တယ်ဆိုတော့နာဆိုဒီနရွက်ကြီးဖာလာကြီးထင်မဆိုလို့မျက်စိနာနာလျာကိုစိတ်အကြည်ဓာတ်6ပါးဟာသလာယရဏအပါဗာဓာတ်6ပါးအကြည်ဓာတ်6ပါးနရွက်ကြီးပြောတာမဟုတ်ဘူးနားထဲမှာပါနေအသားကိုနားထောင်နိုင်စွမ်းရှိတဲ့ပတာဓာတ်ယုတ်ပတာဓာတ်ယုတ်ဗမာလိုပြန်တော့အကြည်မျက်လုံးဆိုဒီမျက်လုံးအိမ်ကြီးပြောတာမဟုတ်အဲ့မှာမြင်နိုင်တဲ့ lens တွေပတာဓာတ်ယုတ်ကလေးကိုပြောတာအကြည်အဲ့တော့မျက်စိနာနာလျာကိုစိတ်အကြည်ဓာတ်6ပါးဟာသလယရဏပါဒီဘက်ကဘာတော့ဖာသဖာသကိုဘလို့ဘာသာပြန်နေအာယုံနဲ့ဒွါရတိုက်တာဘာတော့ဖာသပါအဲ့တော့အာယုံနဲ့ဒွါရတိုက်ဆဲဟာဖာသပါလို့ပြောရင်တော့မှန်တယ်အာယုံနဲ့ဒွါရနဲ့တိုက်အပွင့်တက်ကလေးမပေါ်ဘူးလားအာယုံရဲ့ဒွာရရဲ့အပွင့်တက်ရဲ့ပေါ်စေဟာဘာတော့ဖာသအဲ့တော့တိန်နံသင်္ကတိဖာသောပါဠိတော်ကဘာသာပြန်လိုက်တာအာယုံနဲ့ဒွာရနဲ့တကယ်သာထိအပွင့်တက်ကဖြတ်ဆိုဖက်နဲ့တော့ပေါ်တယ်အပွင့်တက်မပေါ်ရင်ထိတယ်လို့အဘိဓမ္မာသဘောအရမဆိုနဲ့သဘောပေါက်ရလားအဘိဓမ္မာသဘောအရပြောမယ်ဆိုအာယုံနဲ့ဒွာရနဲ့ထိပြီဆိုရင်အပွင့်တက်ဖက်နဲ့တော့ပေါ်တယ်အပွင့်တက်မပေါ်ရင်ဖသလို့မဆိုနဲ့ဘယ်သဘောလဲလို့မေးအယတ်သဘောနဲ့ပြောတာမဟုတ်အဘိဓမ္မာသဘောနဲ့ဘာသဘောနဲ့အဘိဓမ္မာသဘောကိုင်းကထိုင်းနေတယ်နူးနဲ့ဖြာနေကဒါကတော့အမြင်မှာတော့မထီဘူးလားဒါပေမဲ့ဦးစင်းစိတ်ထဲမှာဒကာမတို့ဘာတွေးတယ်ဘာကြံနေစဉ်းစားနေရင်ဒီမှာနာလို့နာမှန်းလဲသိကောင်းလို့ကောင်းမှန်းလဲဒီမှာအပွင့်တက်ပေါ်သလားဒါပေမဲ့ကြည်လိုက်တော့ဒူးနဲ့ပလင်နဲ့ဘာနဲ့တော့ထိနေတယ်။အဲ့ဒါအယတ်သဘောနဲ့ထိတာ။အဘိဓမ္မာသဘောနဲ့ဖသဆိုအပွင့်တက်ပေါ်မှာဖသလို့ခေါ်တာ။ဦးစင်းကတက္ကနိုလ်ကြည့်ပြီးပြုံးတယ်၊ရည်တယ်၊မဲ့တယ်၊ရွဲ့တယ်ကြည်နေရင်အမျက်လုံးနဲ့အစင်းနဲ့တိုက်ပြီးဒီမှာမြင်စိတ်ကလေးမပေါ်ဘူးလား။ဒါပေမဲ့ဒူးနဲ့ဖြာနဲ့ထိပေမဲ့မြင်တဲ့နေရာအာယုံပြုတ်နေဖသကဒူးမှာပေါ်တာလားမျက်လုံးပေါ်တာ။အဲ့ဒါအယတ်ခေါ်လားအဘိဓမ္မာသဘောလား။အဘိဓမ္မာသဘောနဲ့ဒါပဲ။အာယုံနဲ့ဒွာရနဲ့တိုက်ပြီးအပွင့်တက်ပေါ်စေခဏဟာပါတော့ဖာသာဒီဘက်ကပါတဲ့တော့ဝေဒနာဝေဒနာကိုဘလို့ပါတာပြန်ခံစားတာမှန်သမျှထည့်လိုက်ပါတဲ့တော့ခံစားတာမှန်သမျှမှန်သမျှဆိုအမျိုးမျိုးပဲဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာကာယကဝေဒနာစေတသိကဝေဒနာအတိတ်ဝေဒနာပစ္စုပန်ဝေဒနာအနာဂတ်ဝေဒနာသကုတ္တံဖတ်တာဝေဒနာသောတ္တံဖတ်တာဝေဒနာဟို6ခုသောနေရာမှာဖြစ်တဲ့ဝေဒနာတွေအဲ့ဒါတွေအားလုံးမှန်သမျှလို့သုံးလိုက်တော့ခံစားတာမှန်သမျှပါတဲ့တော့ဝေဒနာဒီဘက်ကတဏှာမရှိဘူးလားမဉ္ဉံဖိုးဉ္ဉံနိဗ္ဗာန်သုံးခုခွဲလိုက်မကေဖိုးရဲ့နိဗ္ဗာန်အဲ့ဒီလုံးကလွှဲရင်ဉာဏ်ချင်းချင်းတက်တာမှန်သမျှတဏှာအမေဖြစ်တဲ့ပုဂ္ဂိုလ်ကသမိဖြစ်တဲ့သူရဲ့မျက်နာမြင်ခြင်းလဲတဏှာပဲတကယ်တော့1500မှတဏှာလို့ထင်မစိုးလို့မဟုတ်ပါဘူးလေ1500မှတဏှာမဟုတ်ပါဘူးလေအဖေဖြစ်တဲ့ပုဂ္ဂိုလ်ကသာအတန်လေးကြားခြင်းလဲပါတော့တဏှာပဲအဲတခုတော့ရှိရဲ့လောကီနဲ့လောကုတ္တရာနဲ့ခွဲလိုက်လောကုတ္တရာတရားဖြစ်တဲ့မကေဖိုးရဲ့နိဗ္ဗာန်ရဲ့ဒီသုံးဏလိုချင်တာကတော့သန္ဓေအဲ့ဒါမှလွယ်ကြံတာချင်းချင်းတက်နေရင်တော့ပါတော့တဏှာဒီဘက်ကပါတဲ့တော့ဥပါဒံဥပါဒံကိုဗမာလိုပြန်တော့ဘလိုပြန်လဲဆွဲလန်းတာမှန်သမျှဥပါဒံဆွဲလန်းတာဗါရဲတော့ဒါဆွဲလန်းတာ၄မျိုးရှိတယ်လို့အကျမ်းမြတ်မှတ်လိုက်
ဇွမ်းလန်းနာဘယ်နှမျိုးပစ္စည်းစွဲရှိတယ်ဘာပြပါတဲ့တော့ပစ္စည်းစွဲငါစွဲရှိတယ်အယူစွဲရှိတယ်အကျင့်စွဲရှိတယ်အစွဲဘယ်နှစွဲပစ္စည်းစွဲရင်ကာမှုပါဒံကာမှုပါဒံဆိုပစ္စည်းစွဲဆိုအနာကြီးလေးဆိုအစင်းနေအတန်နေနှံ့ရပါတယ်ကာငါပြအာယုံကာမဂုဏ်နဲ့ဖွဲ့ထားတာသူ့စွဲလန်းရင်ကာမအပေါင်းဥပါဒံကာမှုပါဒံပစ္စည်းဆွဲရင်ကာမှုပါဒံဒီခန္ဓာကိုငါပဲငါပဲလို့အတ္တနဲ့ဆွဲရင်အတ္တဝါဒုပါဒံလူနေတာအကျိုးမရှိဘူးကွန်မြူနတီပဲဆိုရှယ်လစ်ပဲအယူအဆတစ်ခုခုအမှားကြီးကိုဆွဲနေရင်ဒိဋ္ဌုပါဒံနိဗ္ဗာန်မဲ့ဖို့မရနိုင်ပဲနဲ့မရနိုင်တဲ့အကျင့်ကြီးကိုငါတော့ဒါကြီးကလူတကာမကျင့်နိုင်တဲ့အကျင့်ဆွဲဆွဲလန်းလန်းကြီးနဲ့ကျင့်သီလဘတ္တုပါဒံအကျင့်ဇွဲလို့ခေါ်တယ်။ဘာဇွဲတော့။ဒါမြင်ဇွဲလန်းတာဘယ်နှမျိုးတော့။လူဆွဲမှအဆွဲလို့မထင်နဲ့။ပစ္စည်းဆွဲမှအဆွဲလို့မထင်နဲ့။အယူဆွဲလဲအဆွဲပဲ။အကျင့်မှားဆွဲလဲအဆွဲပဲ။အဆွဲဘယ်နှမျိုး။တော်တော်များများကသားသမီးတွေသိပ်ဆွဲမနေပါနဲ့။ပစ္စည်းသိပ်ဆွဲမနေနဲ့အိမ်သိပ်ဆွဲမနေနဲ့ဒီလောက်ပြီ။ကိုရင်နဲ့မှားရွဲ့နဲ့အယူဆတွေဆွဲဆွဲလန်းလန်းလက်ကင်ထားရင်အကျင့်ဆွဲအဲအယူဆွဲနိဗ္ဗာန်မဲ့ဖို့မရောက်နိုင်တဲ့အကျင့်မှားကြီးတွေဆွဲဆွဲလန်းလန်းကျင့်နေရင်အကျင့်ဆွဲဒါပြင်အယူဆွဲနဲ့အကျင့်ဆွဲလည်းရှိသေးတယ်လို့မှတ်ဟိုဘက်ကပါတယ်တော့ကာမဘဝဘာဘဝတော့ကာမဘဝဆွဲလန်းလို့လှုပ်လိုက်တာမှန်သမျှဟာနောက်ဘဝဖြစ်စေတယ်ဆွဲလန်းလို့လှုပ်လိုက်တဲ့ကံမှန်သမျှနောက်ဘဝဖြစ်စေတယ်နောက်ဘဝဖြစ်စေတဲ့ကံကိုကာမဘဝလို့ခေါ်သည်နောက်ဘဝဖြစ်စေတဲ့ကံကိုဗာရဲတော့ကာမဘဝနောက်ဘဝဖြစ်တယ်မဖြစ်တယ်ကဆွဲလန်းလို့လားမဆွဲလန်းလို့ဒါပြန်ဆွဲလန်းလို့လှုပ်သည့်ကံသည်နောက်ဘဝကိုဖြစ်စေသည်နောက်ဘဝဖြစ်စေသည့်ကံကိုဘယ်လိုခေါ်လဲကာမဘဝတရားရှင်ကိုတော်များကြာအဆွဲလန်းရှိသလားတရားဟောတာပဲကံဝစီကံနေမရှိဘူးလားနောက်ဘဝမမြောက်တဲ့အတွက်ဘုရားရှင်တရားဟောတာကိုကာမဘဝလို့ပြောလို့မရ။ဒါပြင်အစွဲလန်းနဲ့လှုပ်သည့်ကံသည်နောက်ဘဝဖြစ်စေတတ်သည်။နောက်ဘဝဖြစ်စေတတ်သောကံကိုဘယ်လိုခေါ်မလဲ။ကာမဘဝ။နောက်ခန္ဓာတစ်မျိုးမျိုးမရဘူးလား။အဲ့ဒါပါတော့ဇာတိ။ခန္ဓာ၅ပါးရလဲဇာတိပဲ။ခန္ဓာ၄ပါးရလဲဇာတိ။ခန္ဓာ၃ပါးရလဲနောက်ခန္ဓာတစ်မျိုးမျိုးရလိုက်တာမှန်သမျှဇာတိ။ခန္ဓာ၄ပါးဆိုတာကအရူပဘုံတို့ကြတော့ရုပ်ဖယ်လိုက်တော့နာမ်ခန္ဓာ၄ပါးနဲ့အတိညာတဘုံဆိုတော့နာမ်ခန္ဓာဖယ်ပြီးခန္ဓာကရုပ်တစ်မျိုးတည်းပေါ့အဲ့တော့ခန္ဓာတစ်မျိုးတည်းရတဲ့ဘုံပဲဖြစ်ဖြစ်ခန္ဓာ၄မျိုးရတဲ့ဘုံပဲဖြစ်ဖြစ်ခန္ဓာ၅မျိုးရတဲ့ဘုံပဲဖြစ်ဖြစ်အသွန်သဏ္ဍာန်နဲ့ပြောရင်ခြေနှချောင်းပဲဖြစ်ဖြစ်ခြေချောင်းများစွာပဲဖြစ်ဖြစ်ခြေချောင်းမပါပဲပဲဖြစ်ဖြစ်ခြေကြောင်၄ချောင်းပဲဖြစ်ဖြစ်၆ချောင်းပဲဖြစ်ဖြစ်မိုးပေါ်ပဲပြန်ပြန်ရေတဲ့ပဲငုံငုံမြေကြီးပဲအောင်အောင်မြေပေါ်ပဲရှောက်ရှောက်ခန္ဓာရပါတဲ့တော့ဇာတိတဖြည်းဖြည်းသေတဲ့ပဲနိလာတာကဇရာနောက်ပိတ်ဆုံးသေတာကမရဏစုစုပေါင်းတရားဘယ်နှမျိုးတရားဘယ်နှမျိုးအဲတရား၁၂မျိုးမှာအဝိဇ္ဇာကြောင့်သင်္ခါရလုတ်တယ်ဘာကြောင့်ဘာလုတ်လဲဒါပြအဝိဇ္ဇာကအကြောင်းသင်္ခါရကသင်္ခါရလှုပ်လို့ဝိညာဉ်မပေါ်ဘူးလားသင်္ခါရကအကြောင်းဝိညာဉ်ကအဲဒီဝိညာဉ်လေးနဲ့အမိဖအသွေးသားနဲ့ပေါင်းလိုက်တော့နာယုတ်ဆိုတဖြည်းဖြည်းကြီးမလာဘူးလားဝိညာဉ်ကအကြောင်းနာယုတ်ကအဲဒီနာယုတ်ကတဖြည်းဖြည်းကြီးတော့ယတ္တတ28ပတ်ရောက်တော့မျက်စိနာနာလျာကိုသိအကြည်ဓာတ်6ပါးမစုံဘူးလားဒါပြနာယုတ်ကအကြောင်းသလာယရနာကအလုံးကဘာနဲ့ပါတော့ကြောင်းနဲ့ကျိုးပဲဘာနဲ့ပါတော့ကြောင်းနဲ့ကျိုးပါဗျာသစ္စာလေးပါမှန်တရားမသိတာကသူကတွန်းလိုက်တာနဲ့နောက်ကဟိုအားလှုပ်တရားလှုပ်လို့ရတာကလှုပ်လိုက်တော့မပင်ပန်းဘူးလားပင်ပန်းတဲ့သင်္ခါရကဒုက္ခသူ့ကိုတွန်းပို့လိုက်တဲ့အဝိဇ္ဇာကသမုဒိယဒီလိုလဲပြောလို့ရပြန်ပြောမယ်နော်အဝိဇ္ဇာကဥပမာဆိုကြပြင်ငါဒီပစ္စည်းလေးဒီလုံချီလေးဝယ်ရရင်ဒီလုံချီလေးဝတ်ရရင်ကောင်းမှာပဲဗါတယ်တော့ဒီလုံချီဝတ်လဲပဲအိုတတ်တယ်နာတတ်တယ်သေတတ်တယ်ဒီလုံချီလဲပဲဆွေးတတ်တယ်မြည်တတ်တယ်ပျက်စီးတတ်တယ်
မကောင်းတာကြီးကောင်းတယ်ထင်နေတာပါပါလိမ့်ဒါနဲ့အဲ့လုံကြီးလေးရဖို့တည်းမစားရမတော့ရအငတ်ခံပြီးစုရတာကဒါရဝိဇ္ဇာဖုံးလို့ဝိဇ္ဇာကတောနေတဲ့ဘာလို့ရတော့သင်္ခါရလို့တော့စားခြင်းတိုင်းမစားဘူးစုရတယ်ဆောင်းရတယ်ချမ်းသာနေတာလားပင်ပန်းနေပင်ပန်းနေတာသစ္စာဖွဲ့ဘာသစ္စာဟိုဘက်ကနေပြီးသမုဒိယဒုက္ခသွားမကြည့်နဲ့တကွက်ချင်းပြောနေတယ်ပင်ပန်းနေတဲ့သင်္ခါရကဒုက္ခဒုက္ခပြည့်အောင်တွန်းပို့လိုက်တဲ့အဝိဇ္ဇာကသမုဒိယဒါကသမုဒိယဒါကဒုက္ခဒီသင်္ခါရလေးလုတ်ပြီးဒီမှာအမိဝန်းထဲမှာပြိတ္တန်တွေဝင်ញင်နေရတယ်ချင်းချင်းကြုတ်ကြုတ်ထဲနေရတော့ချမ်းသာတာလားဆင်းရဲဆင်းရဲတဲ့ဝင်ញင်ကဘာသစ္စာသူ့တွန်းပို့လိုက်တဲ့သင်္ခါရကဒီလိုပြောရင်လေရတယ်ပြိစ္ဆာသမုပ္ပါသိကျေပြန့်ပါတယ်နော်တကားတော့အဲ့ဒီဝင်ញင်ကြောင့်ဒီဘက်နာယုတ်မဖြစ်ဘူးလားနာယုတ်ဆိုတော့အထယ်လေးမဖြစ်ဘူးလားခဲလေးပေါ့ဗျာခမငါးပြားတို့ပါတော့ခဲလေးပေါ့ခဲလေးဆိုတော့အမေကရှိကလက်ကင်မော်လေးကြာတော့ကုန်းကောက်လိုက်တယ်တွင်းရခလေးခါချိုးတို့ဖြစ်သွားတယ်အမေဖြစ်တဲ့ပုံကအပူတွေအစတွေစားလိုက်တယ်ဟိုတွင်းရတထေသားကအဝတ်စားမပါဘူးတော့သူတထေသားတထေသမီးဘလို့ခေါ်ခေါ်ဝတ်စားမပါဘူးဆိုတော့ဒါကတော့အပူစားစားပြန်ပြီအေးစားစားမြောက်တွင်းမှာခလေးကတုံတုံခိုက်ခိုက်ဖြစ်နေပြီဒီနိုင်ယောက်ကလေးချမ်းသာနေတာလားစင်းရဲနေစင်ရဲနေနာယုတ်ကလေးရတခြားလားဒုက္ခလားသူ့တွန်းပို့တဲ့ဝิญဉဉ်ကဒီနာယုတ်ကတဖြည်းဖြည်းကြီးလာတော့မျက်စိနာနာလျာကိုစိတ်မျက်စိနာနာလျာအာယရဏ6ပါးနဲ့မဖြစ်ဘူးလားတက္ကရကမတို့အာယရဏ6ပါးဆိုတော့ကိုယ်တန်တာအခန္ဓာဘဏပါ6ပါးအာယရဏဟာပါတော့အခန္ဓာအခန္ဓာဆိုပါကြရေဟိုကလာတိုက်ရင်ဘယ်နဲ့တော့ခံရတော့မယ်မခံရဘူးလားခံရမလားမျက်လုံးလေးရှိတယ်ဟိုဘက်ကအစင်းကလာတိုက်ပြန်ပြီအစင်းကတိုက်ပါများတော့မျက်လုံးလေးတခါလေးမျက်ကြောလေးနီးမျက်လုံးလေးညောင်းမျက်လုံးလေးကိုက်မျက်လုံးကဒုက္ခလားဒုက္ခဒီနာလေးမရှိဘူးလားအပေါ်ဓာတ်ကနေပြီးတော့တီးလုံးလေးလှုပ်တော့ဘယ်နဲ့နေတုံတုံတိုင်တိုင်တုံတုံတိုင်တိုင်ဒီလာမတိုက်ဘူးလားတိုက်သလားတိုက်တော့အတန်နေများစုလို့ခေါင်းတော်မူလာပေါ့ဒီနာဟာအပြင်ကအတန်တိုက်တယ်လာလာပြီးအတိုက်ခံရတော့ကြမျက်စိနာနာလျာကိုစိတ်ကဒုက္ခလားဒုက္ခဒါပြင်သလာယန္တနာကဒုက္ခသူ့ဖြစ်အောင်တွန်းပို့လိုက်တဲ့နံယုတ်ကသမုဒိယသစ္စာဒီလိုနဲ့လဲပြောလို့မရဘူးလားဒုက္ခသမုဒိယဒုက္ခသမုဒိယဒီတိုင်းပဲလဲနေတယ်လို့မှတ်အေးပြိဿသမုပ္ပတ်ကိုသိတဲ့အခါတခါတော့ငါဆွဲပြုတ်ယုတ်တယ်မကဘူးဗျာတတ္တရာတို့ဥစ္စေတာတို့ဧကိစ္စတတ္တရာတို့အမရာဝိခေပဒိဋ္ဌိတို့ဒီဟာတွေလည်းဖြုတ်ဖို့လိုသေးတယ်လိုတဲ့အတွက်ပရိစ္ဆသမုပ္ပါကိုနည်းနည်းလေးကြည့်ကြရအောင်ကြည့်ကြရအောင်ဆိုတော့အဝိဇ္ဇာနဲ့သင်္ခါရလွန်လေးပြီးသောအတိတ်ကာလဆိုရင်လွန်လေးပြီးသောအတိတ်ကာလဆိုတခါတော့ထင်တာနောက်ဘဝကြီးပဲကြည့်ကြည့်နေတာနောက်ဘဝကြီးပဲဘယ်နဲ့တော့ထင်းထင်နေတာခုဘဝကလေးစကြည့်နေရအောင်ဘေဘဝလေးစဘုဘဝလေးစတော့တက္ကရာကမှတော့ဩတို့တရားသွားနာအောင်မယ်တရားနာသွားတော့တက္ကရာပဲပေါ့ပေါ့ပါပါလဲဖြစ်အောင်လှက်လှပပါလဲဖြစ်အောင်လက်ပြက်ကလေးဝိရင်ကောင်းပါပြီပါတယ်တော့လက်ပြက်လေးဝိရင်ပါတယ်တော့ကောင်းပါပဲနိဗ္ဗာန်ကလွယ်တခုခုကောင်းနေတယ်ထင်တာပါတော့နိဗ္ဗာန်ကလွယ်တခုလိုချင်တာမဟုတ်ဘူးနော်နိဗ္ဗာန်ကလွယ်တခုခုကောင်းနေတယ်ထင်တာပါတော့ဝိဇ္ဇာအဝိဇ္ဇာအဝိဇ္ဇာကောင်းတယ်ထင်တာပါတော့ဝိဇ္ဇာနိဗ္ဗာန်ကလွယ်ကျန်တာအလုံးဒုက္ခတွေကြီးပဲဖြစ်လိုက်ပြက်လိုက်လေအဲ့ဒါဖြစ်လိုက်ပြက်လိုက်ကြီးတယ်တော့ကောင်းတယ်ထင်နေတော့အမှန်သိတာလားမသိတာလားဒါပြန်လက်ပြက်လေးဝှစ်ချင်တာပြောတာမဟုတ်လက်ပြက်ကလေးဝှစ်ရရင်ကောင်းမှာပဲဘသူတို့ဒါကတော့မနေ့ဆိုကြပါစို့၈နှစ်ခွဲလောက်ပါဖြစ်တာ။9နှစ်ရစမှာဘူးဗျာ။အချိန်လေးကလည်းထည့်ပေးအောင်ပါ။ဘယ်နဲ့ဘယ်နှစ်နှစ်လောက်ကဖြစ်တာ။၈နှစ်ခွဲလောက်ကဖြစ်တာ။ဒါနဲ့တကတော့၈နှစ်ကြီးနဲ့45မိနစ်လောက်ကြာအဝက်စားတကတော့ခုနလက်ပြက်ကလေးမဝက်ဘူးလားဝက်သလား။ကိုနဲ့လှုပ်တော့ဘာသင်္ခါရ။ကာယသင်္ခါရ။တကတော့ကိုကမြေခွေးအမိပြက်ရုံမှာသူများပါ
အဖော်ဘယ်နဲ့တော့ခေါ်တယ်နင့်နဲ့ဟဲ့တရားအထုံမှာပော့ပော့ပါပါဝက်ပေါ့အမေကိုလက်ပြဝက်တယ်လို့သူလဲပါတယ်တော့ဝက်စီချင်တာဗဇက်ကမပြောလားပြောသလားအဲ့ဒါဘသူတို့သင်္ခါရ9နာရီနဲ့45အမလေးတကယ်ဟာတော့အချိန်ထည့်ပေးတာပေါ်လွင်အောင်ပြောနေရတာ9နာရီ45ပြည့်တဲ့အခါ9နာရီခွဲတုန်းကရှိတဲ့အဝိဇ္ဇာရှိသေးလားဒါဝိဇ္ဇာကဖြစ်ပြီးရင်ဒါပေမဲ့ तू တိုက်တွန်းတဲ့အတွက်ဘာတွေလုပ်နေတာအဝိဇ္ဇာကသင်္ခါရမင်းဆက်လို့တော့ဂျေဇုပြုတ်ပြီး तू ကပြတ်သွားပြီဝိဇ္ဇာကနေသင်္ခါရကိုတိုက်တွန်းလိုက်တော့သင်္ခါရလုံနေအချိန်မှာဝိဇ္ဇာရှိသေးလားဒါပြန်အဝိဇ္ဇာကသင်္ခါရကိုဂျေဇုပြုတ်ပြီးပြတ်ပါသည်သူကိုယ်တိုင်ပြတ်တော့ပါသူပြတ်ပေမဲ့သူ့အစားဘာဖြစ်နေဒီသင်္ခါရဖြစ်တာအလိုလိုဖြစ်တာဟုတ်ရဲ့လားဘာအကြောင်းခံပြီးဖြစ်သင်္ခါရကအဝိဇ္ဇာကိုအကြောင်းခံ၍ဖြစ်ပါသည်ဖြစ်တယ်လို့သိလိုက်တော့ပြတ်တယ်ဆဲတယ်ယူလို့ရသေးလားဒါဖြင့်ဥစ္စေတာဒိဋ္ဌိစင်တယ်အဝိဇ္ဇာကလည်းပြတ်သွားတယ်ဆိုတော့ခိုင်နေမြဲတယ်ယူလို့ရသလားတတကဒိဋ္ဌိစင်တယ်359ချိန်ဘယ်နှချိန်တော့ဦးစင်ကတတရဒိဋ္ဌိတွေဥစ္စေတာဒိဋ္ဌိတွေရဲ့ definition တွေပြောစရာလိုသေးလားတတရဒိဋ္ဌိဆိုတာတစုံတစ်ခုသောတရားကိုလောကီတရားကိုပေါ့နော်လောကောတ္တရာနိဗ္ဗာန်ခန္ဓာထားတစုံတစ်ခုသောယုတ်တရားနံတရားကိုမြဲတယ်ခိုင်တယ်အာကိုလို့ရတယ်ဒါနဲ့ဒါနဲ့အတူတူပဲဒီဘဝနောက်ဘဝအတူတူပဲလို့အဲ့ဒီလိုမျိုးတစ်ဆက်တစ်ဆက်တည်းခိုင်နေမြဲတယ်အာကိုလောက်တယ်လို့ယူရင်တတရဒိဋ္ဌိခိုင်နေမြဲတယ်အာကိုလောက်တယ်တစ်ဆက်တစ်ဆက်တည်းအတူတူပဲအဲ့ဓာရီအားလုံးကတတ္တရဒိဋ္ဌိရဲ့လေးတန်ပဲမနိယယုံနဲ့ဒီနေ့ယုံနဲ့ဘာထူပါဘူးဘာသွားမှမကြိုသေးတာတူတူပဲအဲတတ္တရဒိဋ္ဌိရဲ့လေးတန်ဒီဘဝသေးပြီးနောက်ဘဝကျနတ်ပြည်ငါပဲဖြစ်မှာပဲဆိုတော့ဒီဘဝနဲ့နောက်ဘဝတူတူပဲငါကြီးပဲလို့ထင်နေအဲ့ဒါဘာတော့တတ္တရဒိဋ္ဌိအဲ့တတ္တရဒိဋ္ဌိကခိုင်နေမြဲတယ်အာကိုလောက်တယ်အတူတူပဲတစ်ဆက်တစ်ဆက်ပဲအဲ့လိုထင်ရင်ဘာဒိဋ္ဌိတော့အဲ့ဒါကိုခိုင်မြဲအယူမားလို့ခေါ်ကြစို့နောက်ဥစ္စေတာဒိဋ္ဌိဆိုတာပြတ်တယ်ပြတ်ပြီးရင်ဘာမှမဖြစ်တော့ဘူးဖြစ်ရင်လည်းနောက်ဖြစ်တာနဲ့အရင်ဖြစ်တာနဲ့ဘာမှအကြောင်းကျိုးမဆိုင်ဘူးသိပြီးနောက်ဘဝဆိုတာမရှိဘူးအဲ့လိုအပြတ်အစဲယူရင်ဥစ္စေတာဒိဋ္ဌိမာဒိဋ္ဌိတော့ဥစ္စေတာဒိဋ္ဌိအဲ့ဒါကိုဗမာလိုပြန်လိုက်တော့ပြတ်စဲအယူမားဘာစဲယူမားပြတ်စဲအယူမားနောက်ဧကစ္စတတရဒိဋ္ဌိဆိုတာရှိသေးတယ်ဟာဒါကတော့ပြက်တယ်ဒါပေမဲ့ဒါကတော့မပြက်ဘူးတချို့ပြက်ယူတချို့မပြက်ဘူးလို့ယူရင်ဧကစ္စသတ္တရဒိဋ္ဌိဗာဒိဋ္ဌိတော့ဧကစ္စသတ္တရဒိဋ္ဌိပါဗျာအမရဝိခေပဒိဋ္ဌိကြအဲ့လိုမဟုတ်ပြန်ဘူးဖြစ်သလားလို့မေးလဲပြက်သလားလို့မေးပြက်သလိုလိုပါပဲမပြက်ဘူးလားအမပြက်သလိုလိုပါပဲမေးတဲ့ပုဂ္ဂိုလ်ရဲ့စကားကိုလိုက်ပြီးလိုလိုပဲလိုလိုပဲလို့ပြောနေအဲ့ဒါပါတော့အမရာဝိခေပဒိဋ္ဌိငရှင်းငရှင်းဒိဋ္ဌိခေါ်တယ်ငရှင်းဆိုတာဖမ်းလို့ဘယ်နဲ့တော့မြင်ရဘူးဒါမြဲသလားလို့မေးတယ်အေးမြဲတယ်လို့လိုပါပဲဆိုတော့မင်းမမြဲဘူးလို့မင်းပြောတယ်လို့သူ့ဆွဆွဲလို့ဘယ်နဲ့တော့မရဘူးသူကဟိုလိုလိုဒီလိုလိုလို့အဲ့ဒါပါတော့အမရာဝိခေပဒိဋ္ဌိမင်းဘာပဲလို့လို့ဘယ်အကျိုးတရားမှမရှိဘူးဆိုရင်နတ္ထိကဒိဋ္ဌိမာဒိဋ္ဌိတော့နတ္ထိကဒိဋ္ဌိမင်းလူးနေလဲအကျိုးမရှိဘူးပါနောက်ဘဝမင်းမဟုတ်တာလို့လဲနောက်ဘဝခံရမယ်ဆိုတော့အကျိုးမရှိပါဘူးပါနောက်ဘဝဘာမှမင်းဘာလို့လဲဘာမှအကျိုးတရားမရှိဘူးလို့ယူဆရင်အဲ့ဒါပါနတ္ထိကဒိဋ္ဌိတကယ်တော့ဘယ်အရာမဆိုအကြောင်းကရှိပြီးသားနိဗ္ဗာန်ကလွဲလို့မလေးနိဗ္ဗာန်လွဲလို့ဆိုစကားထည့်ရသေးတယ်နိဗ္ဗာန်ကြအကြောင်းမရှိဘူးကိုနိဗ္ဗာန်ကလွင့်ကျမ်းတာအကြောင်းတွေနဲ့ကြည့်ပဲအဲ့တော့အဲ့ဒါကိုတခါတော့အကြောင်းမရှိဘူးအကြောင်းမရှိဘူးလို့အကြောင်းပေါ်မှာကိုဉ္ဉံကမသက်ဝင်နိုင်လို့နားမလည်လို့အကြောင်းမရှိဘူးလို့ပတ်တော်ပိတ်ပြောရင်အဲ့ဒါအဟေတုကဒိဋ္ဌိဗာဒိဋ္ဌိတော့ဒိဋ္ဌိမှန်သမျှဟာမက်တာကြီးပဲဒိဋ္ဌိမှန်သမျှဟာဘာဒါအဲ့ဒါကိုခြေဖြတ်ခြင်းလို့ပရိစ္ဆသမုပ္ပါကိုပြောနေတာ
အဝိဇ္ဇာကသင်္ခါရကျေစုပြုပြီးသူတက်တန်းကုန်တော့သူဖြစ်ပြီးဘယ်နဲ့တော့ဒါပြန်ခိုင်နေမြဲတယ်ယူလို့တတရဒိဋ္ဌိစင်ပြီးသူပြက်ပေမဲ့သူအစာဘာတွေဖြစ်သင်္ခါရတွေဖြစ်တယ်ဆိုတော့ဒါကဘာမှမဖြစ်ဘူးပြက်တယ်ဆဲတယ်လို့ယူလို့ရသေးလားမရတော့ဩစေဒဒိဋ္ဌိစင်တယ်သင်္ခါရဟာတခြားကြောင့်လားအဝိဇ္ဇာကြောင့်အကြောင်းကအဝိဇ္ဇာပဲလို့သိလိုက်တော့အကြောင်းမရှိဘူးဆိုတဲ့အဟေတုကဒိဋ္ဌိစင်တယ်ဒီအဝိဇ္ဇာကြောင့်ဒီသင်္ခါရတွေမလုပ်ဘူးလားဒါဖြင့်တကားတော့အဝိဇ္ဇာပြက်ပြီးဘာမှမဖြစ်ဘူးလို့ဒုံးတိပြတ်တာယူလို့ရသလားနတ္ထိကဒိဋ္ဌိပဲနဲ့တော့စင်တယ်အကျိုးမရှိဘူးလို့ယူရင်နတ္ထိကဒိဋ္ဌိလေအခုတော့အဝိဇ္ဇာပြက်ပြန်သူအကျိုးသူစာသင်္ခါရအကျိုးတရားတွေမဖြစ်ဘူးလားနတ္ထိကဒိဋ္ဌိမစင်ဘူးလားစင်ပါဘူး၉နှစ်ကြီးနဲ့45ခုနိုင်နဲ့ပါတော့ကာလေးနဲ့စီးလာဒီတဲ့ရောက်ဘယ်နှစ်နာရီတော့ဆယ်နာရီအရာကောင်ဘယ်နဲ့တော့ဖွင့်မေဦးလန်းပေးသလားဟောတကားတော့အေးတဲ့အေးတဲ့သဘောကိုယ်ပေါ်မှာမခန့်ကိုယ်တော်မှာကိုယ်ပေါ်မှာအေးတာအေးတာမသိဘူးလားအဲ့ဒါကာယဝိညာဉ်အဲ့ဒါပါတော့ဒီရောက်တော့ကာယဝိညာဉ်ဖြစ်တော့မှန်တင်ကုန်ရှိမှအင်းကြီးလဲနေတဲ့သင်္ခါရရှိသေးလားရှိပါဘူး။ဒါပြင်သင်္ခါရဖြစ်ပြီးရှိပါဘူး။ဒါပေမဲ့သူအင်းကြီးလက်တော်ဝက်ခဲ့တဲ့အတွက်ဒီမှာအေးတန်တဲ့ခန္ဓာနဲ့ထိတဲ့ကာယဝိညာဉ်မဖြစ်ဘူးလား။ရှိပါဘူး။ဟာသင်္ခါရပြက်ပေမဲ့ဘာဖြစ်နေတော့ပြက်တယ်လို့သိလိုက်တော့တတရဒိဋ္ဌိစင်တယ်။ဝိညာဉ်ကာယဝိညာဉ်အသည့်ဖြစ်တယ်လို့သိလိုက်တော့ဩစေဒဒိဋ္ဌိစင်တယ်ဒီဝိညာဉ်ဟာတခြားကြောင့်လားသင်္ခါရကြောင့်လားအကြောင်းရှိတယ်လို့သိလိုက်တော့အဟေတုကဒိဋ္ဌိစင်တယ်ဟောဒီသင်္ခါရအကြောင်းပြက်ပေမဲ့ဝိညာဉ်အကျိုးမဖြစ်ဘူးလားအကျိုးဖြစ်တယ်လို့သိတော့နတ္ထိကဒိဋ္ဌိစင်တယ်အားလုံးသဘောပေါက်ရဲ့လားဒါပြင်အဝိဇ္ဇာလည်းမပြက်ဘူးလားသင်္ခါရလည်းဝိညာဉ်လည်းတခုတလေပြက်ပြီတခုတလေမပြက်တာများပါသလားပါပါဘုရားအာတခုပြက်ပြီတခုမပြက်ဘူးဆိုတော့ယူလို့မရအကုန်လုံးပြက်တတ်တယ်လို့သိလိုက်တော့ဧကိစ္စတတရာဒိဋ္ဌိလဲစင်တယ်ပါတဲ့တယ်ဧကိစ္စတတရာဒိဋ္ဌိစင်တယ်ဧကိစ္စတတရာဒိဋ္ဌိဆိုတာတချို့ပြက်ပြီတချို့မပြက်ဘူးလို့ယူရင်ဧကိစ္စတတရာဒိဋ္ဌိကိုတော့ဝိညာဉ်လဲပြက်တာပဲသင်္ခါရလဲပြက်တာဝိညာဉ်နဲ့ရောဓာရီအကုန်လုံးပါပြက်မှာပြက်မှာအဲ့တော့တခုပြက်ပြီတခုမပြက်ဘူးလို့ယူလို့ရသေးလားမရတော့ဗာဒိဋ္ဌိစင်ဧကိစ္စတတရာဒိဋ္ဌိစင်နဲ့ကြည်သံပရိစ္ဆသမုပ္ပါကလေးနည်းနည်းလေးနားလည်လိုက်တာနဲ့တက္ကာယဒိဋ္ဌိတတရာဒိဋ္ဌိဩစေဒဒိဋ္ဌိအဟေတုကဒိဋ္ဌိနတ္ထိကဒိဋ္ဌိဧကိစ္စတတရာဒိဋ္ဌိကာရကမှာတော့ဝိဇ္ဇာကအကြောင်းပြက်တော့သင်္ခါရအကျိုးလည်းပဲနဲ့တော့သင်္ခါရအကြောင်းပြက်တော့ဝิญဉ္ဇဉ်ကျိုးလဲဝิญဉ္ဇဉ်အကြောင်းပြက်တော့နာယုတ်ကျိုးလဲအကြောင်းပြက်လို့ဘာပြက်တာဘာမှဟိုလိုလိုဒီလိုလိုလုတ်เสียဟာမလို့တော့အမရာဝိခေပဒိဋ္ဌိကောမစင်ဘူးလားစင်မှာပေါ့ပရိစ္ဆသမုပ္ပါဘယ်နဲ့တော့နားလေလို့ဘာနားလေလို့ပရိစ္ဆသမုပ္ပါနားလေရင်ဒိဋ္ဌိမပြုတ်ဘူးလားနိဗ္ဗာန်ရောက်ချင်ရင်အလုတ်ဘယ်နှလုတ်လောက်ရမလဲနံပါတ်1အလုတ်ကဘာဖြုတ်ရမလဲအချိန်ကစိတ်သွားပြီပထမအလုတ်နဲ့တင်ပြီးဒုတိယအလုတ်ဒါကတော့ဖြစ်ပြက်ရှုတဲ့အတိနီးပေါ်တော့နောက်တစ်ချိန်ကျမှသင်မယ်သဘောပေါက်ရလားအဲ့တော့ဒါကတော့ပရိစ္ဆသမုပ္ပတ်ဆိုတာဇဝိုင်းပေါ်မှာရှိတာလည်းမဟုတ်ဘူးဘုတ်အုပ်ထဲမှာရှိတာလည်းမဟုတ်ခန္ဓာဖြစ်စဉ်ကြီးပဲလို့သာမှတ်ကြတော့ဒါဖြင့်မနဲ့အိယာကထားပြီးလက်တူလေးဝှစ်ချင်တာကနေအစဒီနေ့ဒီတုံးနေတယ်ဟောဒီဝေဒနာအထီပေါ့တုံးနေတာပါတော့ဝေဒနာပေါ့တုံးနေရဝေတော့ဒီတဲ့တဲ့နေချင်တာကခုခလန်းလန်းနေချင်တာလားဟောတဏှာတွေကလာသေးတယ်တဏှာရောမလာဘူးလားဆွမ်းလန်းတဲ့သဘောကမလာဘူးလားအဲဟိုရွှေ့ရဲ့ဒီရွှေ့ရဲ့ခြုံသေးတွေဟိုဆောင်ရဲ့ဒီလောက်ရကာမဘောရောမလာဘူးလားဟောဒါပြင်ပရိစ္ဆသမုပ္ပါဒ်ဆိုဆဝိုင်းထဲမှာဖြစ်တာလားခန္ဓာဖြစ်စင်လားကိုညာနဲ့ကောလက်ငါမမိနိုင်ဘူးလားမိနိုင်ပါဘူးရှေ့ရှည်တုန်းကလွန်လီပြီးတော့တက္ကရာကောကဘာပေါင်းများစွာကမင်းသားလေးကဘယ်လိုမင်းသမီးလေးကဘယ်လိုဆိုကိုညာနဲ့လက်ငါမမိဘူး
ပရိပရိစ္ဆသမုပ္ပါကခန္ဓာဖြစ်စဉ်တော့ကိုယ်ညံတဲ့ပရိစ္ဆလက်လန်းပဲတော့မိတယ်လက်လန်းမိတဲ့အတွက်မှန်တယ်ဆိုလဲချက်ချင်းသိမှားတယ်ဆိုလဲချက်ချင်းသိသဘောပေါက်ကြရလားအဲ့လိုမှန်တယ်မှားတယ်ဝေဖန်နိုင်မှတန်တရာဝစီကိစ္စစင်လားတန်တရာဝစီကိစ္စဘယ်နဲ့တော့စင်လားကဲအားလုံးသဘောပေါက်ကြရလားဒါဖြင့်ပရိစ္ဆသမုပ္ပါဆိုတာကိုယ်ညံတဲ့လက်လန်းမိနိုင်တဲ့မိမိခန္ဓာဖြစ်စဉ်ပဲလို့ယနေ့သဘောပေါက်ကြစေကုန်သတည်း